စက်တင်ဘာလ29ရက်နေ့ညပိုင်းကစတင်ပြီးအော်တိုဘာလ1ရက်နေ့အထိရခိုင်ပြည်နယ်တန်တွဲမြို့မှာဖြစ်ပွားခဲ့တဲ့ပြိပခဖြစ်စဉ်နဲ့ဆက်လင်းပြီးပအဝင်ပတ်သက်သည့်ဟုတန်တရားရှိသူအမျိုးသားလေးဆက်နှစ်ဦးအမျိုးသမီးနှစ်ဦးစုစုပေါင်း42ဦးအားတန်တွဲမြို့ရဲစခန်းမှာထိန်းသိမ်းစစ်ဆေးမေးမြန်းလျက်ရှိကြောင်းပြည်နယ်အစိုးရအဖွဲ့ထံမှသိရှိရပါတယ်ခင်ဗျာ ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးလာမောင်တင်ကောင်ဝေးဦးစီးချုပ်ယုံကြည်မှဒုတိယဗိုလ်ချုပ်ကြီးလှမင်းတိုင်းမှုဗိုလ်ချုပ်ကိုကိုနိုင်ပြည်နယ်ဝန်ကြီးများမြို့သားလွှတ်တော်ကုစရလေတို့ပါဝင်တဲ့အဖွဲ့သည်အော်တိုဘာလ3ရက်နေ့မှာတန်တွဲမြို့နယ်ရှိရွှေလီပေါတော်လင်းသီးကျွရနယ်တပြူးချိုင်ကျွရတို့ကိုတွားရောက်ပြီးပြိပခါကြောင့်နေအိမ်များအဆောက်အအုံများပျက်စီးမှုများကိုလှည့်လည်ကြေရှုကြပါတယ် အရင်နော်တပြူးချိုင်ကျေးရွာမှာနေအိမ်မီးလောင်ဆုံးရှုံးခဲ့တဲ့နှစ်ဖက်အဖွဲ့အစည်းမှဒေသခံပြည်သူများအားရင်းရင်းနှီးနှီးတွေ့ဆုံပြီးအားပေးစကားပြောကြပါတယ်။အရင်နော်တပြူးချိုင်ကျေးရွာမှာမီးလောင်ဆုံးရှုံးခဲ့တဲ့အိမ်တော်စု56ဦးအတွက်စံပယ်စီစာခောက်ဆွဲနဲ့ကန်စည်ပစ္စည်းများကိုထောက်ပံ့ပေးရပါတယ်။ အော်တိုမားလာ၄ရက်နေ့အထိတန်တွဲမြို့နယ်မှာဖြစ်ပွားခဲ့တဲ့ပြိပခါများကြောင့်လူနေအဆောက်အဦးတရာတစ်ဆက်လေးလုံးဘာသာရေးအဆောက်အဦးသုံးလုံးဓာတ်ဆီကိုရောင်တစ်လုံးတို့မီးလောင်ဆုံးရှုံးခဲ့ပြီးလူဦးရေ၄၈၂ဦးအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရာငါးဦးသေဆုံးပြီးငါးဦးဒဏ်ရာရှိခဲ့ကြောင်းသိရပါတယ်။ပြိပခါဖြစ်ပွားတဲ့ဒေသများသို့လုံခြုံရေးနဲ့ကယ်ဆယ်ရေးအဖွဲ့များတွားရောက်ပြီးက